Kyoshin Language Academy Yangon ရဲ့ Santa 3 ဖွင့်ပွဲအခမ်းအနားကို November 4 ရက်နေ့က Yangon မြို့ Damesiri Lane လင်းလန်းတောင်မှာရှိတဲ့ Timeless Training Center မှာပြုလုပ်ခဲ့ပါတယ်။ Kyoshin ဟာဂျပန်နိုင်ငံကထင်ရှားတဲ့ပညာရေးဖွဲ့စည်းတစ်ခုဖြစ်ပြီး ဂျပန်နိုင်ငံကအထက်တန်းအလယ်တန်းနဲ့မူလတန်းကျောင်းတွေအတွက်ပညာရေးဝန်ဆောင်မှုတွေလုပ်ဆောင်ပေးနေတာဖြစ်ပါတယ်။အခုဆိုရင် Kyoshin ဟာကမ္ဘာအနှံ့မှာဂျပန်စာသင်ကျောင်းတွေကိုပါဖွင့်လှစ်လာခဲ့ပြီးဖြစ်ပါတယ်။ Kyoshin ကဆီယာမာရီဟာရှီတင်နဲ့အရေးသွေးတွေပြည့်မီဖို့အတွက်ဂျပန်မှာသွားရောက်ပြီး training ဆင်းရတာတွေလည်းရှိပါတယ်။ဟုတ်ကဲ့ကျောင်းမှာကကျမတို့ဂျပန်စာသင်နေဆိုရင်ဆီယာမာရီကိုကျမတို့ကျောင်းမှာအရင်ဆုံးနှစ်လဝယ် training ပေးပါတယ်။အဲ့တော့နှစ်လဝယ် training ပြီးသွားပြီးတကယ်ကို standard Japanese ကိုသင်ကြားတတ်ပြီဆိုတော့မှကျမတို့က class တွေသင်ခိုင်းတာပေါ့နော်။ပြီးတဲ့အခါကျတော့ဒီဆီယာမာရီကိုဂျပန်ဝင်သွားပြီးတော့ training နှစ်ပတ်ပြီးတော့တစ်လအဲ့လိုမျိုးယူပြီးတော့ပြန်လာပြီးတော့တန်းထဲမှာလည်းပြန်ပြီးတော့ဒီငယ်ဆီယာမာရီကို training ပေးပါတယ်ပေါ့နော်။အဲ့တော့ကျမတို့ဆီမှာဂျပန်လူမျိုးဆီယာမာလည်းရှိပါတယ်။ဂျပန်လူမျိုးဆီယာမာကဒီကဲကိုဂျပန်စာကို major ပေါ့နော်။ဂျပန်စာသင်ကြားရေးနည်းနည်းသားသားတွေကိုဂျပန်စာသင်ကြားရေး major နဲ့အပွဲရထားတဲ့ဆီယာမာပေါ့နော်သူကိုယ်တိုင်သင်ကြားပေးပြီးတော့ကျွန်တော်တို့ဒီမြန်မာဆီယာမာတွေကိုသူကပြန်ပြီးတော့ training ပေးပါအဲ့လိုမျိုးဆီယာမာတွေအားကြားပေးသင်ညွှန်းညွှန်းနှန်းတွေကတော့ကျွန်တော်တို့ဒီမြန်မာပြည်မှာဟိုပေါ့နော်widely အသုံးပြုတဲ့ textbook ပေါ့နော်မင်းနာနော်ညီမတို့ကိုအခြေခံပြီးတော့ကျွန်တော်တို့သင်ညွှန်းနှန်းတွေကိုဆွေးပါတယ်ပြီးတဲ့အခါကျတော့ဒီ intermediate level ရောက်ရောက်ကျွန်တော်တို့ဘုပ္ပကဖျော်ရှင်ဂျပန်နိုင်ငံဖျော်ရှင်မှာသင်တဲ့ textbook တွေနဲ့ဒီရ textbook တွေကိုဒီဟာကောင်းမလဲဆိုတဲ့အကြောင်း syllabus ကိုထားထဲမှာညှိပြီးတော့ဒီမှာညှိပြီးတော့သင်ပေးပါတယ်1985ခုနှစ်ကလေးကစတင်ခဲ့တဲ့ဖျော်ရှင်ဟာ2015ခုနှစ်မှာမြန်မာနိုင်ငံကိုလာရောက်ပြီးဂျပန်စာသင်တန်းကျောင်းစတင်ဖွင့်လှစ်ခဲ့တာပါအခု2018ခုနှစ်မှာတော့တုံးကူးမြောက်စင်တာကိုဖွင့်လှစ်နိုင်ခဲ့ပြီဖြစ်ပါတယ်2015မှာဒီဖျော်ရှင် brand ကိုမြန်မာနိုင်ငံမှာစပြီးတော့ယူလာတဲ့အချိန်မှာကျွန်တော်တို့လဲတန်းမှာ Center 1ကိုစပြီးဖွင့်ခဲ့ပါတယ်အဲ့တော့နောက်တစ်ခုကဒီ2018 March မှာ Center 2ကိုဖွင့်ခဲ့ပါတယ်အဲ့တော့ Center 2ကတော့ဗာလဲဆိုတော့ဒီ job visa နဲ့သွားမယ်engineer တွေဒီဟိုအလုပ်သမားတွေအတွက်ကိုကျမတို့ဂျပန်စာသူတို့အတွက်အထူးပြုတဲ့ဂျပန်စာသင်ကြားရေးပေါ့နော်အဲ့ဒါကိုလုပ်ပါတယ်အခုဒီ center 3မှာတော့ကျမတို့ kids Japanese for kids program နဲ့နောက်နေ့ထဲမှာလုပ်ဖို့ရှိပါတယ်ပြီးတဲ့ခါကျတော့ဒီဂျပန်စာ exchange program နဲ့ပြီးတော့ internship program နဲ့အများကြီးလုပ်ဖို့ပေါ့ရှိပါတယ်ဟိုသင်ဖွင့်လိုက်ရခြင်းအညီပဲချက်ကတော့ဒီအကြောင်းကြောင်းသားတွေကဂျပန်စာကိုနည်းစနစ်ကြကြသင်ယူပြီးတော့တကယ်ကိုဂျပန်စာကိုဝါသနာပါပြီးတော့နေလာသွားပြီဆိုရင်ကျမတို့ဘုဘကအကြောင်းဒီမှာဆက်ပြီးတော့အကြောင်းတက်လို့ရတယ်ဆိုတဲ့ဟာမျိုးလေးပေါ့နော်အဲ့ဒါမျိုးလေးကိုကျမတို့အဓိက service တွေလုပ်ပေးနေပါတယ်လက်ရှိမြန်မာနိုင်ငံမှာမိခင်ဘာသာစကားအပြင်တခြားဘာသာစကားကျွမ်းကျင်မှုကလည်းလူငယ်တွေအတွက်အရေးပါလာသလိုဂျပန်ဘာသာစကားကလည်းလူငယ်တွေရဲ့စိတ်ဝင်စားခြင်းခံရတဲ့ဘာသာစကားတစ်ခုဖြစ်ပါတယ်မြန်မာနိုင်ငံကိုဝင်ရောက်လာတဲ့နိုင်ငံသားယင်းနီမြို့နယ်မှုတွေထဲမှာလဲဂျပန်ကုမ္ပဏီကထိတ်တန့်တနေရမှာရှိနေပါတယ်။သင်တန်းတက်တော့ဆရာမတွေကလည်းသေချာဟိုစေတနာပမာနဲ့လည်းသင်တယ်။စခြင်းတော့ဟိုသကလုံးတွေကမှတ်မိဘူး။ဒါပေမဲ့ရုပ်ပုံလေးနဲ့တွဲပြီးတော့သင်တော့သကလုံးတွေကိုလည်းမှတ်မိလာတယ်ပေါ့နော်။ပြီးတော့သင်တန်းမှာသင်တာ drive method နဲ့သင်တာ။ drive method ဆိုတော့မြန်မာဘာသာကမပါတော့မှ Japanese to Japanese နားလေရလွယ်ကူတဲ့ method နဲ့သင်တယ်ပေါ့နော်။ပြီးတော့သင်တန်းရှက်ကျူးနဲ့သင်တော့သင်တန်းကိုစပြီးွားတဲ့အခါမှာ basic ကိုဟိုဟာဖြစ်သွားတယ်အခြေခံပိုင်းွားတယ်အဲ့ဒါကြောင့် N4 N3 ကိုလည်းခေါ်ရှင်းပါပဲတက်ပြီးတော့တက်ပြီးရွေးချယ်ခဲ့ရတာသင်တန်းမှာအဓိကသူကသင်တာကောင်းတာတော့ grammar ကောင်းတယ် grammar ကောင်းတယ်ဆရာမတွေကအပြင်ကလက်တွေ့နဲ့နှိုင်းရှင်ပြီးတော့ညီမတို့သင်တဲ့အတွက်ကြောင့်ဟိုကိုက speaking ပြောချင်တဲ့အခါမျိုးမှာကိုပြောချင်တဲ့စကားကိုဟိုလွယ်တကူစဉ်းစားပြီးတော့ပြောနိုင်လာတာပေါ့နော်။တေယူကလည်းအခိဖြစ်တယ်။အခိဖြစ်တော့ဆီယမားတွေကိုယ်တိုင်ကလည်းတွေ့ချမ်းမှာနေပြီးတဲ့အတွေ့အကြုံတွေရောရှင်းပြပေးရဲဆိုတော့ဂျပန်နိုင်ငံနဲ့လည်းပို့ပြီးတော့နှိဆက်သွားပြီးတော့ဂျပန်နိုင်ငံရဲ့ယဉ်ကျေးမှုဒလေးတွေကိုလည်းပို့ပြီးတော့သိလာတာ။လက်ရှိမြန်မာနိုင်ငံမှာဂျပန်ဘာသာစကားသင်တန်းကျောင်းပေါင်း150ကျော်ရှိနေပြီဖြစ်ပါတယ်။ဂျပန်နိုင်ငံကိုသွားရောက်အလုပ်လုပ်ကြိုင်မဲ့မြန်မာလူငယ်တွေအတွက်ဖျော်ရှင်ကလည်းကူညီထောက်ပံ့မှုတွေပေးဖို့ဆန္ဒရှိနေပါတယ်။日本にはですね、少子化という大きな問題があります。で、その少子化を補うために、ジャパン人間もそういう、あくちゃいまが鉄筋弱で見らび、ルンゲ類寝にで陳ဖြစ်ပါတယ်。あれで絶頂、ジャパン人間もあろうろめルンゲ類見じるပါတယ်。あらあびん、鉄筋弱を普通少少い感だ類、エンジニア感だ類もルンゲ類見じるပါတယ်。
အဲ့ဒီအတွက်ကြောင့်မြန်မာနိုင်ငံမှာဂျပန်စာကိုစိတ်ဝင်စားပြီးဂျပန်ကိုစိတ်ဝင်စားပြီးတော့ဂျပန်နိုင်ငံမှာလာရောက်အလုပ်လုပ်ကိုင်လိုတဲ့လူငယ်တွေအတွက်ဂျပန်စာတင်ကြားရေးကိုပို့ပြီးတော့ကြေကြေပြန့်ပြန့်နဲ့ပုံမှန်အားစိုက်လုပ်ဆောင်ပြီးသူတို့တွေဂျပန်နိုင်ငံကိုလာရောက်အလုပ်လုပ်ကိုင်နိုင်ဖို့အတွက်ကိုလည်းပံ့ပိုးကူညီဆောင်ရွက်သွားချင်ပါတယ်။